야예 더부한 말라. 고야이 야 저너루 니마자 아동농구 너 니마자 아동농님아 저너루 똥농자래 아카마 도로 투자나리 레시데 그 짜이스야 가오나리 레시데 엘레자마 우마비아 유종무야 유종무야 피야래 피야래 유종무야 피야래 소리하고 피피야 듣고 뭐 뭐니 피풀로 텐하라 호게 헬라 도와비로 딸딸사장님 피해대가 시대 꼬리 내보마 내비 유종무야 피야 유루래미야 쫄로래 쫄로래미야 피해대가 아들 간다 아담유 유종무야 피해 너 이메야 아파메야 이메야 아파메야 바마미 짠게 바마서 เออบ่นี่บ่เล็ดจี้บลาจันนี่แกบ่นะล่ะคุณน่ะอยู่จงเนี่ยต่วมเลยสรุปอยู่พี่แล้วจ้องไปได้ดามาดาเมนแล็ดแท้มาป้ามาป้ามาอี้มาแล้วอี้เนี่ยแล้วเปลี่ยนจ้าซะแล้วดูบ่ได้เดมนี่อี้มายาอี้เมียอะปากก็เลยป้ามาป้ามาล่ะโอเคอะลุอะลุไม่รู้บ่เนาะสกะลงนี่ป้าล่ะเนาะจนเราไอ้มาตัวตริยาล่ะพี่อ๋อตัวตริยาเนาะครับเนี่ยจนเราคาวลองนี่เสียล่ะอ๋อป้าใส่ลูกครับเนี่ยแล้วดุ๊กตาว่าเว้ยอะนี่จ้องเนี่ยแล้ว
နေပြီဆိုတော့ကြာတာဟိုခက်တယ်ဗျဟိုစိတ်ဝင်စားနေတာအပြင်ကိုပဲအခုကြားတာကလည်းဗားတယ်ဟိုဟာကြီးတောင်ပြန်တင်းသွားပြီဆိုဗားတယ်ဟိုတောင်ကျွန်တော်တို့တောင်တူးဆက်ပေါ့လေတောင်တူးတဲ့ဆက်ကြီးဟိုတဲ့ငါရန်ထားတဲ့ဥစ္စာတွေကိုအဲ့ဒါယူပြန်တင်းလိုက်ပြီဆိုပြီးတော့ပါလာတယ်ဗျာတရင်နေမှာအရင်ကတော့ဒါကျွန်တော်တို့ကွန်ပျူတာတွေနဲ့เนาะချပေးထားပြီးတော့เนาะကျွန်တော်လောက်ထားပါဟုတ်တယ်အခုကျတော့လဲဒါကြီးကပြန်သိမ်းသွားတယ်ပြန်သိမ်းသွားပြီဆိုတော့ခုနကပထမတူးနေတဲ့သူများကရဲ့ဟိုလုပ်ငန်းတော့ပြီးဆုံးသွားပြီဆိုတဲ့သဘောပေါ့ဗျာဆက်မတူးတော့ဘူးဆက်မတူးတော့ဘူးလဲလျှော့လိုက်ပြီဆိုတော့အဲဒါပေမဲ့ကျွန်တော်နည်းနည်းမေးချင်တယ်ဗျာဟုတ်ကဲ့အဲ့ဒီဟာမသိလို့မေးတာเนาะဒီဥစ္စာကိုစပြီးတော့ဒီရှာမယ်ပြုတ်မယ်ဘာညာထုတ်တဲ့ခါကျတော့ကျွန်တော်တို့ဒီရန်ကုန်တိုင်းဟုတ်ကဲ့အစိုးရစီကိုကျွန်တော်တို့ရန်ကုန်တိုင်းဒေတာကြီးပေါ့เนาะအစိုးရစီကိုခွင့်ပြုမိတ်တောင်းရတယ်ပေါ့ဗျာတောင်းတဲ့အခါကျတော့ကျွန်တော်စိတ်ထဲမှာဟိုတိတ်မခက်ခဲပဲနဲ့လွယ်လွယ်ကူကူပြเนาะဟုတ်တယ်လွယ်လွယ်ခွင့်ပြုလိုက်တယ်လို့မျိုးစိတ်ထဲမှာကျွန်တော်ခံစားနေရတယ်ဗျာဟုတ်တယ်စိတ်ထဲမှာအဲလွယ်လွန်းလာကြီးလားလို့လွယ်တယ်လို့လွယ်ပြီဆိုရင်ဗျာကျွန်တော်တို့မြင်ဘူးကြားဘူးလားတော့တချို့ပြဿနာလေးတွေပါဆိုရင်သူကနှမျိုးရှိတယ်ဗျာကိုရဲကျွန်တော်တို့အတိုင်းကိုတူးမယ်ဆိုတဲ့အခါကျတော့ခွင့်ပြုမိတ်တောင်းတဲ့အခါကျလွယ်လွယ်သွားတယ်မလွယ်တာဒီဘက်မှာ4 3 6ပြင်စင်ရက်เออมันไม่มันไม่รู้ไม่รู้โอ้ว่าอะไรไม่รู้ว่าเออตั้วตั้วจีได้ป่ะตั้วตั้วจีได้เราไม่รู้โหเราไม่รู้ลွယ်จริงไม่ลွယ်จริงอ่ะป่ะลွယ်ตาซิยแค่ตาซิใช่ป่ะสรุปไอ้เราไม่รู้เลยเราตั้วจีได้ตั้วจีแล้วโหมาတော့ดาฮีอ่ะตู้รู้ยาบีเดี๋ยวมาเราสนับเปียกไม่อยากไม่อยากเออไอ้เราไม่รู้ไอ้เราไม่รู้ไอ้เราไม่รู้เลยใช่เออเดี๋ยวเราซึ้งซ้าจีนี่น่ะก็เราโหได้มีมาแล้วปี่ดูปี่ตาฤาก็ตะแกรงပြောอย่างปွင့်เล่นญินตาหมู่ไม่ရှိขึ้นใจอ่ะโอเคကျွန်တော်ကြာပြီဟုတ်ကြာပြီကြာတဲ့ခါကျတော့ကျွန်တော်တို့ဘာတွေဖြစ်ခဲ့လဲဆိုတော့ရှေ့ကျွန်တော်တို့ဟလာစစ်ဆွေးရတောက်လျှောက်မှာကျွန်တော်တို့ဘာတွေခံစားခဲ့ရလဲဆိုလို့ရှိရင်ဟိုထားပါတော့ဗျာအဲတခြားသောသတင်းဌာနတွေကနေထုတ်လွှင့်တဲ့အကြောင်းအရာတွေဆိုလို့ရှိရင်အာကောလာဟလာတွေမုသာဝါဒမုသာဝါဒလိုင်းလိုင်းတွေမှာဘာညာတော့ဗျာအဲ့ဒါတွေကပြောတယ်ဗျာပြောတဲ့ခါကျတော့အဲ့ဒီကောလာဟလာဆိုတာဒါတော့ဗျာဟိုဘယ်လိုခေါ်လဲလို့ရှိရင်တိုင်းပြည်တပြည်မှန်ပဲအဲ့တိုင်းပြည်ရဲ့နိုင်ငံရေးအထက်အကျတွေရှိမယ်ဟလာနောက်ပြီးတော့တိုင်းပြည်မှာဖြစ်နေတဲ့စီးပွားရေးတွေရှိမယ်လူမှုရေးတွေရှိမယ်ပညာရေးတွေစသဖြင့်ဒီအရေးအရာတွေရှုပ်ထွေးနေတဲ့ကာလပတ်လုံးတော့ကျွန်တော်စိတ်ထင်ဒီကောလာဟလာဆိုတော့တိုင်းပြည်တိုင်းမှာရှိပါတယ်ရှိပါတယ်ဒါတော့ကျွန်တော်တို့ကထားလို့မြောက်သို့တော်ညာလေကျွန်တော်တို့မြန်မာနိုင်ငံမှာရှိကြတော့ဒီမှာပြည်သူလူထုကတော့ဗျာအင်မတန်မှကျွန်တော်စိတ်ထဲလည်းမကောင်းဘူးဘာဖြစ်လို့လဲဆိုလို့ရှိရင်အကြောင်းအရာတစ်ခုဆိုလို့ရှိရင်ဝုန်းဆိုရင်ဟာတို့တွေကတကယ်ကိုထင်ကြပြီတကယ်ကိုမှတ်ကြပြီအင်မတန်မှဆွဲဆောင်လို့ဟလာအကောင်းဆုံးလူသားတွေလို့တောင်းမှသတ်မှတ်မလို့ဖြစ်နေပြီဗျာတို့စင်ပါတို့စင်ကောင်းစရာအဲ့ဒါကြီးကတော့အာကိုအာထားပြုရင်လည်း तू ကအဲ့လိုပုံပြီးတော့အာကိုပြလိုက်တာပဲလို့အခုမကြည့်ချင်ဘူးဆိုရင်လည်း तू ကလည်းလှည့်မကြည့်တော့ဘူးအဲ့လိုဖြစ်တယ်ဟုတ်ကဲ့အခုဒီခေါင်းလောင်းရှာတဲ့ကိစ္စဗားတယ်ဗားဓမ္မစီဒီဟုတ်ကဲ့ဟဲ့မင်းဟလာဟုတ်ကဲ့တွန်းလုံးခဲ့တွန်းလောင်းခဲ့သောခေါလောင်းကြီးပေါ့ဗျာဒီခေါလောင်းကြီးကိုပစင်ကားနေပြီးတော့မှာတခါရှူလုံးဘုရားကြီးကုန်းတော်ပေါ့နေတည်သွားတယ်ဗျာနေဟိုရင်းဖြစ်ပြီးတော့တချို့တမိုင်းဆရာကြီးရတယ်ဒါကို point out လုပ်ကြတယ်ဆိုတမိုင်းထဲမှာကြတချို့ကမပါဘူးပြောတယ်ပြောတယ်ပြောတော့လူတွေကဘယ်ဟာရောမှမသိဖြစ်နေဆိုတော့တချို့ကလည်းဗျာပြောကြတာပေါ့ဟာဒီခေါလောင်းကြီးရရင်ပဲကျွန်တော်တို့နော်ဘာတွေအောင်မြင်တော့မလို့လို့အဲ့လို
တကယ်ပေါ့ဗျာတကိုးတွေရှိပြီးတော့ဒီဒီမမြင်ရတဲ့ဒွေဘာဝါတွေလိုပါလို့ချက်တာချက်တော့တချို့ကအဲ့မှာတွတ်တက်ရတာပေါ့ဟာဒါဆိုလို့ရှိရင်ရှင်စောမှုလက်ထက်မှာဒီခေါင်းလုံးကြီးရတာဟမ်ဘာဒီလောက်တောင်ထူးခြားအံ့ဩဖို့ကောင်းတယ်ဆိုလို့ရှိရင်ဘာဖြစ်လို့ငစင်ကလက်ထက်ရောက်သွားတော့တော့ကျွန်တော်စဉ်းစားကြည့်တော့ဗျာငစင်ကကတော့ထားပါတော့ဗျာအဲ့ဒီခင်မှာပေါ့ဗျာနော်ဟုတ်ကဲ့ဒီလောက် important ကြီးမားတဲ့ခေါင်းလုံးဆိုလို့ရှိရင်ကျွန်တော်စဉ်းစားကြည့်တာဗျာဟုတ်ကဲ့ဒါဟာကျွန်တော်တွတ်ကြည့်ရပါတော့သူတို့ပြောတယ်ဗျပိတ်တဲ့ချိန်ဘလောက်အာမနေဘူးမနေဘူးမနေဘူးကျွန်တော်ကတခါတည်းသူတို့ပြောတယ်80008000လားမသိဘူး8000လားမသိဘူးတပိတ်တဲ့ချိန်ဟုတ်ပါမလားအေးကျွန်တော်တော့မှတခါတည်းသုံးညတွေမြန်အေးလွဲသွားကြလားဟိုဒါပြောဟိုတိုက်ကြိုက်တာဟိုစာစီတာနော် proof ဖတ်တာလွဲသွားတတ်တာဟုတ်ရှိတယ်အဲ့တော့ကျွန်တော်စိတ်ထဲမှာဟုတ်ရဲ့လားဆိုတော့တခြား channel တွေကျွန်တော်လိုက်ကြည့်တော့တော်တော်များများ channel အလုံးမှာဒီ3800ကြီးကရေးထားတော့အဲ့လိုရေးထားကျွန်တော်တို့ခုရှိတဲ့ဘုရားမှာရှိတယ်ဟိုမင်းကွန်ခေါလောင်းကြီးလားဟုတ်ကဲ့ဟုတ်လားဟုတ်ကဲ့ဘာလဲမမင်း view မမှန်မှန်ပြော5000 5000 500 50 ਨੇ အဘိဓာရှိတယ်မလားအဲ့ဒီဥစ္စာကအဲ့လောက်ရှိတဲ့ဥစ္စာတော့မှာဘယ်လောက်ရှိလို့ဆိုလို့ရှိရင်ကျွန်တော်တို့ဒါခံမှန်းကြီးဆိုလို့ရှိရင်10ဘီလောက်တော့ရှိမလားရှိတယ်နော်9ဘီ10ဘီလောက်ပဲရှိဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုအဲ့ဒီခေါလောင်းတော့မှာ9ဘီ10ဘီရှိတာ5000 5000ဆိုရင်6000ပဲထားဗျာထားပါဒီကုတသိန်းနဲ့အဲ8000 63 18 18ဆိုတော့3ဆဖြစ်နေဘူးလားဟုတ်တယ်ဒီအခုကျွန်တော်တို့မမင်းမီမမန်ပြောတဲ့3ဆဖြစ်နေတဲ့ခေါင်းလောင်းဆိုရင်ကျွန်တော်ထင်တယ်နှစ်ထပ်တိုက်လောက်3ထပ်တိုက်ဒီပါလောက်ဖြစ်နေဘူးလားအဲ့ဒါဆိုရင်သူ့ရဲ့အဝင်းကြီးရောအဲ့အဝင်းနေတာပေါ့ဘူးလေမနေဘူးအဲ့တော့အဲ့လောက်ကြီးမားသောခေါင်းလောင်းကြီးကိုမစင်ကားဒီမိခဲ့သူဖျားပေါ်အနေနဲ့ပယ်၍မိခဲ့သူဒီနောက်ရောက်တနည်းဆိုတော့ကျွန်တော်တို့စဉ်းစားစရာစဉ်းစားစရာဖြစ်တာပေါ့ကျွန်တော်တို့ကစဉ်းစားရမှာပဲမဟုတ်ဘူးလားကျွန်တော်တို့ဒီမှာတော့မှသိပြီးတော့ဟိုဖြစ်တဲ့ပို့ဘာကားလေးတွေတော့မှကျွန်တော်တို့ကဂုံးကြော်တာ2ဆင်းလောက်နဲ့ဟိုဘက်ကိုသွားသွားချပေးနေတာပဲရှိလုံနေသေးတာလုံနေသေးတာကျွန်တော်တို့ကအဲ့တော့လွန်ခဲ့တဲ့တစ်ပေါင်း400ကျော်ဟုတ်လားဆိုတော့တွေ့ကြည့်ရတာပေါ့ဗျာကျွန်တော်လည်းအဲ့လိုမျိုးတွေပေါ့ဟိုဒါပေမဲ့ကျွန်တော်စိတ်ထဲမှာကျွန်တော်ဒါလေးကိုကျွန်တော်စိတ်ထဲမှာလည်းစိတ်ဝင်စားတာလည်းရှိတယ်စိတ်လည်းမကောင်းတာလည်းရှိတယ်ဗျာနောက်တစ်ခါဗားတယ်ဆိုတော့နောက်တော့ဗားတယ်ဆိုတော့ခုနပြောသလိုပေါ့ဗျာ24တရားခါတချို့လည်းအဲ့မှာကလည်းညလုံးမဟုတ်သွားကြည့်တယ်လူပဲရှိကြဒီဈေးပေါ်မှာပဲဗျာတခါလေကျွန်တော်တို့စားဆောင်နေမယ်ကိုကျွန်တော်တို့ဂျာနေတယ်လေရေးတယ်ဗျာဟဲ့ဗျအချို့စားတော့နေကြတော့ဒါကိုဟိုအာမပေးခြင်းပေမဲ့ပါအောင်တော့သူကထည့်ရတယ်ထည့်ရတယ်အဲတချို့ကတော့ဒီဥစ္စာကိုဝယ်တကက်ကိုလွတ်လွတ်ဆော်ဆော်ရေးတဲ့ကျွန်တော်တို့စားဆောင်နေလည်းရှိပါဂျာနေလည်းရှိပါလေဒီကြတဲ့ဆက်ကလေးတစ်ရွက်ထုတ်ပြီးတော့နောက်ဆုံးထုတ်ပြန်သတင်းထုတ်ပြန်ချက်ဆိုတာမျိုးတော့မှတစ်ဆောင်200နဲ့ကျွန်တော်တို့အလုပ်ဖြစ်တယ်လူလည်းရှိတယ်ရှိသေးတယ်ဗျာဆိုတော့အဲ့ဒီမှာအများကြီးပေါ့ဗျာအဲ့ဒီမှာကျွန်တော်တို့စဉ်းစားကြည့်နေတာပေါ့ဗျာအဲ့ဒီဒီဂျားထဲမှာလဲကျွန်တော်တို့ရဲ့ဂျားပြရွေးကောက်ပွဲကဟုတ်လားမလုပ်တော့ပါဘူးဆိုပြီးတော့ကျွန်တော်တို့ဆိုတော့အဲ့လိုပြောပေါ့ဗျာအဲ့ကြီးညာလိုက်တာဒီရယ်အဆိုလို့တော့ကျွန်တော်စိတ်ထဲမှာဒါလေးတွေကလဲဗျာဟိုမမပြေးတော့ကံရရှိပေါ့ဟုတ်ကဲ့တော့ရက်ကိုထဲမလဲအဲအားလုံးကလည်းဟာသူလိုဖြစ်နေကြတယ်ဂျိုးနဲ့ခြိထားလိုက်ပြီဂျိုးနဲ့ခြိထားဂျိုးနဲ့ခြိထားလိုက်ပြီဆိုတော့ကကြတော့အကုန်လုံးဟာဂျိုးနဲ့တွေ့လားငါမပြောဘူးလားရှိပါတယ်တွေ့ကိုတွေ့ရတွေ့ကိုတွေ့ရဟာဂျိုးနဲ့ခြိထားလိုက်ပြီဆိုတော့အဲ့မှာတချို့တွေကလည်းမယုံတဲ့လူတွေကလည်းအဲ့လိုပြောကျွန်တော် Facebook တို့ဘာတို့မှာကလည်းဟိုခုနလိုမျိုးရေခေရောင်ခေါလုံးဂျိုးခြိပြီးတော့အဲဂျိုးနဲ့ခြိထားတဲ့ခေါင်းလောင်းဆိုပြီးတော့ဒါလိုပြည့်ရည်ပြူကြတယ်ပုံနဲ့တင်ရတာပေါ့အဲချို့တရားတော့လဲဟိုဟာခေါင်းလောင်းကိုကျိုးနဲ့ခြိထားလိုက်ပြီလို့ပြောတယ်ခင်ဗျားရောက်သေးလားဆိုအဲ့တော့နောက်တော့ပြောင်းလုပ်ချင်တယ်လို့ပါလဲအာခေါင်းလောင်းကျိုးခြိတာတွေ့တာပဲကျွန်တော်ဆွဲလွှတ်လိုက်သေးတယ်ဟာဘာဖြစ်လဲအဘောတက်ကထွက်လာတယ်ဘယ်သူတွေတွေ့ချင်းလို့လဲဆိုတော့အဲ့လိုမျိုးတွေဆိုတော့အဲ့လိုမျိုးပြောင်းနောက်တော့လည်းရှိတယ်အဲ့တချို့ကလည်းပြောတယ်ရေရဲကခေါင်းလောင်းကိုကျိုးနဲ့ခြိထားလိုက်တာလည်းဖြစ်နိုင်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့အရင်တော့တင်းမောတွေမှာတဲ့တင်းမောဆလင်ကနေပြီးတော့အင်ဂျင်ကိုအတက်ချနော်အတင်းချလှုပ်ချင်တဲ့အခါကျအပေါ်တွေချိုးလေးဆွတ်လိုက်ရင်အဲ့အောက်ကအဲကလင်းကလောင်းဆိုဘောကစက်ကိုတင်းလိုက်တော့ကလင်းစက်ကိုပြန်ချအဲအဲ့ဒီခေါင်းလောင်းမြန်တွေ့တာလားမသိဘူးပေါ့ဆိုတော့အမျိုးမျိုးပြောဆိုနေကြတဲ့အထက်မှာခုနကပြောတဲ့တကယ့်ကိုယုံကြည်ပြီးတော့သွားအလူငွေတွေထည့်ချထည့်ချအဲ့ဒီလူတွေကလည်းအများကြီးပဲရှိသေးတယ်ဗျာအဲ့တော့နောက်တစ်ခုကရှိသေးတယ်အဲ့ဒီတူးတဲ့လူတွေဘက်ကလည်းပြောသဘောဗျာဟုတ်ကဲ့ဟဲ့လားခါလေရေငုတ်တဲ့လူတွေကိုခေါ်သွားတယ်တို့ပါတို့ဟုတ်ကဲ့ဆိုတော့ကျွန်တော်စိတ်ထင်ဒါလေးကကျွန်တော်တို့ကပြည့်ရည်ပြူတာမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်တို့တွေနေစဉ်းစားဖို့ကျွန်တော်ပြောပြတာဘာလဲလို့ဆိုတော့ဟုတ်ပြီကျွန်တော်တို့ဒီမမြင်ရတဲ့ပရလောကဟဲ့လားဟုတ်ကဲ့ဘာလောကတွေဒီဂမ်ဘီယာတွေကျွန်တော်တို့ဝိဇ္ဇာဘိုင်းဆိုင်ရာဘိုင်းကျွန်တော်တို့မယုံကြည်လို့ပြောတာမဟုတ်ပါဘူးဟုတ်ကဲ့နော်သူပညာတဲ့သူရှိပါလိမ့်မယ်ရှိပါလိမ့်ကျွန်တော်တို့ဒါတို့သွားပြီးတော့ပြည့်ရည်ပြူလို့မရပါဘူးအာဒါယေရှုတော်ကကြည့်မယ်ဆိုရင်လည်းကျွန်တော်တို့လေးစားဖို့တင်ပါတယ်။သို့တော့ကျွန်တော်တို့ကအဲဖြစ်နိုင်ခြင်းပေါ့နော်။
ရှိမရှိဆိုတာတော့ကျွန်တော်တို့နည်းနည်းလေးလူရဲ့အုံနှောင်းနဲ့တော့ကျွန်တော်တို့စဉ်းစားကိုပြုပါပြုပါဆိုတော့အခုကျွန်တော်တို့ကတော့အောက်ထဲကိုဇင်းတယ်ကျွန်တော်တိတလောက်ကျွန်တော်တွေးကြည့်တာပေါ့စလုံးလူမျိုးတွေခေါ်လာတယ်စလုံးလူမျိုးတွေဆိုတာကသူတို့အဲ့ဒီကျွန်တော်တို့ဗိတ်တွေတဝဲတွေဒီလိုပင်လယ်ကမ်းခြေမှာရှိတဲ့ကျွန်းတွေပေါ်မှာနေတဲ့လူတွေပေါ့ဗျာဟုတ်ကဲ့နော်အဲ့ဒီဗာလမ်
ဟုတ်တယ်ဟုတ်တယ်မြင်းနေရတယ်ဟုတ်ကဲ့ခုတို့ဒီရန်ကိုမြင်တယ်မှာကြီးရအချင်းမြင်းနောက်နေတာဆိုတော့ဒီဆလုံးကပြည်ရင်စင်းတွေကနေနောက်နေရေသူဘလို့ရှားမှန်းကိုဒီမှာနုံဝါရီကိုအဲ့ဒါမျိုးဖြစ်တာဒါလေးလေကျွန်တော်တို့ကစဉ်းစားဖို့နေတယ်ဆိုတော့အဲ့မှာအဲ့လိုတွေသွားကြည့်ကြပြုကြနေပေါ့ဗျာယုံကြည်မှုတွေလှူဒန်းမှုတွေအချင်းချင်းကြပြန်လဲပြောဆိုမှုတွေအဲ့ဒီကြားထဲမှာလဲကောလာဟ
ไอ้เฉยมากูน่ะเจ้าเรายางกุนไดซูดีดาซูอ่ะดาวินชีตัวนี่พี่รอดาตุ้พอตัวนี่อ่ะเล็งยาดาบ่ฮู้เออเค้ามาเราอยู่ในหลุดเนี่ยตาม้าดาม้าดาอ๋อโอเคสรุปดีสกาลนี้ทุกคู่ก็เลยอยู่จมไม่อยากพี่อ่ะบาดเลยเนาะพ่อมาเลยไอ้เมียพ่อเมียก็เลยพี่ด้วยมาเลยไอ้สกาลนี้เลยอยู่จมไม่อยากพี่พี่รอไอ้รอเลยดีสกาลนี้อยู่จมไม่อยากพี่อ่ะเลยสมมุติเจ้าเราไม่ทําอ่ะเอาสรุปนรกก็เจ้าเราอ่ะมามา มาขันเนาะดาวน์ดาวน์ดาวน์เนาะนรกก็มาดินเนาะไอ้เนาะนรกก็ว่านกาออลามาล่ะลามาล่ะนรกก็ว่าจี้ออกมาล่ะจี้ออกมาล่ะนี่ก็เลยกูตะเรงจ้าดิเด้โอเคจ้องแท้ๆเสร็จเมลูเรียล่ะเสร็จเมลูเรียล่ะไซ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 นี่เนี่ยส่องนี่สูนี่มีอยู่สูนเนี่ยล่ะบ่ไอ้เดี๋ยวคุณน่ะรู้เปล่าข้างล่างนี่เสร็จพี่เออถ้านี้ล่ะพี่เอออ่าบดุอ้องชอกเดียวบ่เออดิเบิก เรื่องชาวก็ที่พี่จันทร์เราไม่ใช่หรอกอันนั้นที่พี่ดูตัวเขาเล่าอยู่โจจีบีบาดูโรเมบ้านยาเป็นเรื่องเซเมพอโรเมอันนี้พวกเราลาบียงอ๋อจันทร์เราจะพี่ยูกับพวกเราไม่เล่าดูสุดท้ายจะพี่ยูกับพวกเราไม่เล่าดูสุดท้ายด้วยยูจูมียาเลยดูเรื่องสีดาวเลยอ่ะดาวอ่ะไอ้ดอกไอ้เรื่องมีอยู่ที่เดียบีมาจันทร์เราคุณอาโฮมาเลย ตะเกะตะเกะจ้ะบ้ามาอ๋อเนาะอี้เมียอภัพเมียဖြည့်ရတယ်လူတွေရှိတယ်ခါမှာဟုတ်ကဲ့ပုံမြပေါ်လာတာဆိုပြီးတော့လုတ်လိုက်တဲ့ခါမှာဟုတ်ကဲ့အဲ့ဒီရေဒီကိုဆဲကြည့်လိုက်တဲ့ခါမှာဘလို့မပါပါလာပဲနဲ့ဟုတ်ကဲ့အီးမရအဖမရဆိုတဲ့ဘဝကိုကျွန်တော်တို့ရောက်ချလာတော့ရောက်ဆုံးယူကြုံမရဖြည့်ရဖြည့်ရတော့ဗျာ